Hello အားလုံးပဲကျွန်တော်မဆက်အကောင့်လေးတစ်ကောင်ရောက်နေတယ်ဗျာဒီမှာဘရိုတွေအားလုံးဆက်တန်စေရမှာဗျာဒီမှာ cloud epic တိုင်း limited ဒီမှာအလူခတ်တိုင်း limited epic ဒီမှာ fasha server စကင်တော့ဒီစကင်လေးကဘရိုကြည့်လိုက်အားလုံးလမ်းရတယ်ဗျာဒီမှာ right ball friend ညကျွန်တော်ဈေးကတော့အနောက်ဆုံးမှာကျွန်တော်အနောက်ဆုံးမှာကျွန်တော်ပြောပေးထားမှာဗျာအဆုတ်တိကြည့်ပေးပါပဲကျေးဇူးပြုတန်စေရမှာဘရိုတို့ရေလောက်ဝလောက်ဝ share တွေကြီးပဲဒီမှာကျွန်တော်ဗီဒီယိုလေးနဲ့ကြည့်ပြပေးထားတယ်။ရှိတဲ့စကင်တွေကတော့အများကြီးပဲဗျာ။ဆက်တက်လေရမယ်ဆက်တက်တယ်ကျွန်တော်ပြပေးရမယ်ခဏ။ဒီလိုက်ဒီကောင်လေးကျော်။ကျော်ပြီ။လဲလဲလဲရကျော်။ကျွန်တော်စပယ်ဆယ်ရနေပြပေးရတော့ဒီမှာ။စပယ်ဆယ်ဘလူးရိုးပဲရှိလိုက်တော့။ဖန်နီဆမ်မတ်စကင်စီးမယ်။ဟာဘူဒဆမ်မတ်စကေးစီးမယ်ပြီးရေရဝါဝါရေလေရေအေမော့စကေးဘုတ်ကလုံးပါတယ်ဗျဒီမှာအက်ဒော့ဘရိုတို့ပဲကြည့်လိုက်တော့ဗျဆယ်လာတဲ့စကေးတွေကြီးပဲကျွန်တော်ဒီအကောက်ကိုကျွန်တော်ဘလောက်နဲ့ရောက်မထဲဘရိုတို့ဘလောက်နဲ့ရောက်မထဲဘရိုကျွန်တော်1200ပဲပေးဗျာ1200နဲ့ပဲပေးဘရိုတို့တကယ်လိုချင်တဲ့သူရှိရတော့ကျွန်တော်မက်ဆေ့ချာကိုလာခဲ့ပါဗျာမက်ဆေ့ချာကိုလာဆက်သွယ်ခဲ့ပါ